သာသနာအတွဲမွေးဖွားလာခဲ့သည်အရှင်နန္ဒသာရပါရမီသာသနာကျယ်ပွင့်လင်းတပွေထွန်းတောက်လာပြီသက်တော်ငယ်ပေးမဲ့လေကွယ်တိတ်ခါပညာအလူကြီးမားပဲဖယားသားတော်ပြီးဘုံတော်ဖယားရှိဓမ္မလမ်းစေတရားသဘောနဲ့ညီတပိသားသမီးတွေကိုဟောပြသုံးသိဆုံးပါသည်ငယ်စီကတဲ့ကရှင်သမဏေပြုရတရားရိပ်မှာပြောသည်သာသနာပြုကယနေ့ထက်တိုင်းထီပါတော်တလေးခိုးကြောင်းမှာကြောင်းထိုင်ရတည်သုံးနေပြီမိဘမေတ္တာကျေးဇူးဆက်ခါတာယဟန်အလိမ္မာရှင်နာဒသာရပါရမီကျောင်းဆောင်ခါဖယားလက်တီမမောမပန်းသာသနာပြုကဆရာတော်ဖယားမေတ္တာစေတနာတွေတစ်ခါရောက်လန်းနေပါတော်တလေးကိုကြောင်းကြီးစီကနေထေရဝါဒဗုဒ္ဓသာသနာပြန်ပွားရေးစေကြိုးစားဆောင်ရွက်နေသာသနာအတွဲမွေးဖွားလာခဲ့သည်အရှင်နန္ဒသာရပါရမီသာသနာကျယ်ပွင့်လင်းတပွေထွန်းတောက်လာပြီသက်တော်ငယ်ပေးမဲ့လေကွယ်တိတ်ခါပညာအလူကြီးမားပဲဖယားသားတော်ပြီးဘုံတော်ဖယားရှိဓမ္မလမ်းစေတရားသဘောနဲ့ညီတပိသားသမီးတွေကိုဟောပြသုံးသိဆုံးပါသည်ငယ်စီကတဲ့ကရှင်သမဏေပြုရတရားရိပ်မှာပြောသည်သာသနာပြုကယနေ့ထက်တိုင်းထီပါတော်တလေးခိုးကြောင်းမှာကြောင်းထိုင်ရတည်သုံးနေပြီမိဘမေတ္တာကျေးဇူးဆက်ခါတာယဟန်အလိမ္မာရှင်နာဒသာရပါရမီကျောင်းဆောင်ခါဖယားလက်တီမမောမပန်းသာသနာပြုကဆရာတော်ဖယားမေတ္တာစေတနာတွေတစ်ခါရောက်လန်းနေပါတော်တလေးကိုကြောင်းကြီးစီကနေထေရဝါဒဗုဒ္ဓသာသနာပြန်ပွားရေးစေကြိုးစားဆောင်ရွက်နေထေရဝါဒဗုဒ္ဓသာသနာပြန်ပွားရေးစေကြိုးစားဆောင်ရွက်နေ